ချုပ်ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာစာပေလင်းရေးစီစဉ်တို့တက်ဆက်ပေးဖို့အတွက်အချိန်ကြောင်းလာပါပြီအခုဆိုရင်စာပေချုပ်ပရိသတ်တွေအတွက်စိတ်ဝင်စားဖို့ကောင်းတဲ့စာပေကဏ္ဍအကြောင်းအရာတွေကိုတက်ဆက်ပေးဖို့အတွက်အခုဆိုရင်ပါရမီစာပေရောက်ရှိနေရပါဖြစ်ပါတယ်ခင်ဗျာကျွန်တော်ဒီနေ့မှာဆိုလို့ရှိရင်ပရိသတ်တွေအတွက်ဘယ်လိုမျိုးစိတ်ဝင်စားဖို့ကောင်းတဲ့စာပေကဏ္ဍစာပေပတင်းစာပေအကြောင်းအရာတွေကိုတက်ဆက်ပေးသွားမယ်ဆိုတော့ပရိသတ်များအားလုံးပဲစိတ်ဝင်စားနဲ့ like ကြည့်ချင်ကြလိမ့်မယ်လို့ယုံကြည်ပါတယ်ဒီတော့အခုပဲတင်ဆက်ပေးချင်တာမို့လို့ပရိသတ်များ like ခဲ့ပေးပါအောင်ခင်ဗျာမိုင်မင်္ဂလာပါဟုတ်ကဲ့မင်္ဂလာဟုတ်ကဲ့ပါဒီနေ့တိုင်းခွင့်ရပြီပါဟုတ်ကဲ့ပါဒီနေ့မှာဆိုလို့ရှိရင်ညီမတို့ရဲ့ပါရမီစာပေဒီကိုကျွန်တော်တို့စာပေလင်းကြီးအဖွဲ့သားတွေကနေပြီးတော့ဒီစာပေချစ်ပရိသတ်တွေအတွက်အသက်ထွက်ရှိလာတဲ့စာအုပ်တွေနောက်ပြီးတော့ရောင်းရအောင်ဖြစ်တဲ့စာအုပ်မျိုးလေးတွေသိချင်လို့အားခဲ့တာပါပြီးတော့ညီမတို့ဆိုင်ကနေပြီးတော့အသက်ထွက်လာတဲ့စာအုပ်လေးတွေရောင်းရအောင်ဖြစ်တဲ့စာအုပ်မျိုးလေးတွေရှိလို့ရှိရင်ပြပြပြောပါဟုတ်ကဲ့ခဏလေးနော်ဟုတ်ကဲ့ပါအားအများကြီးပါဗျာစာအုပ်တွေကဟုတ်တရားတော့ဟိုဟာအကြောင်းအဆုံးစာအုပ်ငါးဟုတ်ပေါ့နော်အော်အကြောင်းအဆုံးစာအုပ်ငါးဟုတ်ဒီစာအုပ်မှာဆိုလို့ရှိရင်ဒါကဒါဒေးစုဆရာတော့အရှင်ဝိစိတ်တသာရရေးတဲ့ဇာကားလက်ဆောင်တရားလက်ဆောင်နံပါတ်30ပေါ့နော်နံပါတ်30ဟာဒါဆိုလို့ရှိရင်ရှေ့မှာအများကြီးထွက်ထားတဲ့စာအုပ်လေးပေါ့နော်ဟုတ်ကဲ့ပါတော့ကတော့အဓိကတရားလက်ဆောင်ဆိုရဖြစ်တဲ့အတွက်ဒီထဲမှာဘာသာတရားနဲ့ပတ်သက်တဲ့အကြောင်းအရာလေးတွေအဓိကပါပါပေါ့နော်ဆောင်ပုတ်လူငယ်လေးတွေဆောင်ပုတ်လေးတွေအဲ့လိုမျိုးစူးစီးထားတဲ့ဆောင်ပုတ်တော့ပေါ့နော်အော်ဟုတ်ကဲ့ပါအဲဒါဆိုလို့ရှိရင်တန်ဖိုးကဘယ်လောက်ရှိသေးဗျဒါဆိုလို့ရှိရင်2500ပါဟုတ်ကဲ့အော်ဒါဆိုလို့ရှိရင်အထူးကြီးပဲနဲ့ဟိုဒါဟိုဘာသာတရားနဲ့ပတ်သက်တဲ့ဆောင်လေးဟိုဆောင်ပုတ်လေးဆောင်ပုတ်လေးတွေပြောပြလို့ရတာပေါ့နော်ဟုတ်ကဲ့ဟုတ်ဟုတ်ကဲ့ပါနောက်ထပ်ဆောင်လေးပြောပြပြပါဟုတ်ဒီကတော့ဆရာတော့မိုးတူမန်တနေရေးတယ်လက်ကြံတဏမကုန်ခင်ပေါ့နော်ဒီဆောင်ထဲမှာကြတော့ဆောင်မလေးတွေဆောင်မဟုတ်ဆောင်မ42ပုတ်ပေါ့နော်42ပုတ်ပုတ်ပေါ်ပါပါဖတ်လို့ရတယ်ဆောင်မလေးတွေပါတယ်ဟုတ်ကဲ့ဒါဖတ်လို့ရတဲ့ဆောင်လေးတွေပါတော့ဆောင်မလေးတွေပါတာပေါ့ကောင်းပါရဲ့ဒါအခုချိန်မှာဆိုရှင်စာပေချစ်ပရိသတ်တွေတကယ်လေးလေးပဲမင်းကြီးမဖတ်ဘဲနဲ့ဒါပေါ့ပေါ့ပေါ့ဖတ်ပြီးတော့အောင်းအောင်းရောက်တဲ့စာအုပ်လေးဆိုရှင်ကောင်းပါရဲ့ဟုတ်ကဲ့နောက်ထပ်စာအုပ်လေးပြပါဒါကတော့ဟိုဟာစိုင်းဆရာဝင်းငင်းရေးတဲ့နန်းကြဘရင်ပေါ့နော်နန်းကြဘရင်ဟုတ်ဟုတ်တီဘောမင်းရဲ့အကြောင်းပေါ့နော်တီဘောမင်းရဲ့မြီးတော်လေးအကြောင်းကိုရေးအကြောင်းလေးရေးထားတာရေးထားတဲ့စာအုပ်လေးပေါ့နော်အော်ဒါကတော့ကျွန်တော်တီးရတလောက်ပြောရမယ်ဆိုလို့ရှိရင်ဒီအမှောက်ကဟိုဆီယမဆူရာရှာကနေပြီးတော့ခြေသားထားဟိုဆီယဝင်းကြီးအဖာသားပြန်ထားပြီးတီးရတီးရတဲ့အခုချိန်ကြီးကြောင်းအကောင့်လေးပေါ့မလားဟုတ်ကဲ့ပါဟုတ်ဩကောင်းတော့ဟုတ်ကဲ့ပါနောက်ထပ်စာအုပ်လေးပြပါဒါကကြတော့စာရေးဆရာတောင်းဝေဦးရေဖုန်ကြားရှင်တိုက်ပွဲများပေါ့နော်ဩဟုတ်ကဲ့ဒါကဖုန်ကြားရှင်ရဲ့အကြောင်းကြီးရဲ့ပြီးတော့သူတိုက်ခဲ့တဲ့တိုက်ပွဲရဲ့အကြောင်းကိုဖွင့်ထားတာပေါ့နော်ဩဟုတ်ကဲ့ဟုတ်အဲ့ဒါခုချိန်မှာကဖတ်တဲ့စာအုပ်လေးပေါ့နော်။ဂျောင်းရတဲ့စာအုပ်လေးပေါ့နော်။ဟုတ်ဟုတ်ကဲ့ပါ။နောက်တစ်ခုကကြတော့နုနုရင်အင်းဝါရေးတဲ့ပြုံးရည်တဲ့ကတော့ခံတော်မူပါပေါ့နော်။ဟုတ်ကဲ့။ဒီစာအုပ်ကကြတော့တောင်မြုံမွဲကိုအခြေခံပြီးတော့ရေးဖွဲ့ထားတဲ့စာအုပ်ပေါ့။တောင်မြုံမွဲအခြေခံကျွန်တော်နက္ခတော်နက္ခတော်ရဲ့အကြောင်းအရာလေးပေါ့နော်။ဟုတ်နက္ခတော်ရဲ့အကြောင်းကိုပြပြစုံစုံရေးဖွဲ့ထားတဲ့ဝိထုရှိတဲ့ပုတ်ပေါ့နော်။ဒါတော့ဒုတိယအကြိမ်ထွက်တယ်ဟုတ်တယ်ဒုတိယအကြိမ်ဟုတ်ဒုတိယအကြိမ်နော်ဒါဒုတိယအကြိမ်ပြန်ထုတ်တာဩဟုတ်ကဲ့ပါဟုတ်ဒါလည်းရောင်းအရင်တော့လည်းဒါဆရာမနူးနူးရေအင်းဝါကနေပြီးတော့ထုတ်တဲ့ဒီပြုံးရင်လည်းကတော့ခံတော်မူပါရှီလည်းကတော့ခံတော်မူပါဆိုတော့ဆောက်ကလည်းတကယ်ရောင်းအပြတ်သွားတဲ့အထိကိုရောင်းအောင်အခုချိန်ဒုတိယအကြိမ်လည်းရောင်းအောင်ဆုံးပဲဟုတ်ကဲ့ပါဟုတ်ဩဟုတ်ကဲ့ပါဟုတ်နောက်ထပ်ဆောက်လေးဒါကကြတော့အစ်စ်ထွက်တာပေါ့နော်တက်လန်းနံပါတ်5တဲ့သူကကြတော့
ဆရာဆရာမလျှောက်ထားမြဲသူတွေပြီးတော့ပညာရေးဝန်ထမ်းတွေအကြောင်းသားအကြောင်းသူတွေနဲ့တော့ဘဟုထုတာရှာမီရဲ့သူတွေအတွက်ထုတ်ထားတဲ့စာအုပ်ပေါ့နော်ဩဟုတ်ကဲ့ဒါပညာရှာတင်တဲ့သူတွေကတော့ဒီစာအုပ်လေးတွေဖတ်ပြီးတော့ထွေးတွေဘုသူတမှတ်စုဆိုတဲ့အတိုင်းပဲအထဲထဲမှာဘုသူတမျိုးစုံပါမှာပေါ့နော်။ဟုတ်ကဲ့ပါ။ပြီးတော့ဒီစာဒါကကြတော့ဆရာမောင်သားချူရေးတဲ့ဂျိုးကြငမများနဲ့ပုံစံများ။ဆရာမောင်သားချူရေးခဲ့တာဟုတ်ကဲ့ဟုတ်။ဒီစာအုပ်ထဲမှာကြတော့အဲ့ဒီဆရာမောင်သားချူရဲ့ပေါ့နော်။ဒီတခံစားမှုစောင်းမ။ဟုတ်ကဲ့။စောင်းမတွေဘိုးစူးစီးထားတဲ့စာအုပ်တော့ပေါ့နော်။ဟုတ်ကဲ့ဟုတ်။ဒါဆိုဂီတနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုဒီထဲမှာကြပြားလေးစောင်းမလေးဟုတ်ဟုတ်ကဲ့ဗျာဟုတ်ဒါဆိုလို့ရှိရင်တန်ဖိုးကဘယ်လောက်ရှိလဲဗျာဒီဟာဆိုလို့ရှိရင်တန်ဖိုးက3000ကျပ်ပါဟော3000ကျပ်နော်ဟောဒါဆိုဒီဂီတကိုစိတ်ဝင်စားကြရင်နောက်ပြီးတော့ဒီကြပြားလေးကိုစိတ်ဝင်စားကြတဲ့သူတွေအနေနဲ့တန်ဖိုး3000နဲ့မများတော့တဲ့ဒီကြပြားလေးစောင်းမလေးမြင်ရမှာပေါ့နော်ဟုတ်ကဲ့ပါနောက်ထပ်စောင်းလေးပြပြပြီးပါဒီဟာကတော့ဟိုက MYOB accounting ပေါ့နော်အခုခေစားနေတဲ့ဟိုစရင်ကိုင်စရင်ကိုင်ပညာနဲ့ပတ်သက်တဲ့ဟာတွေကိုမိမိစက်တဲ့ကိုထည့်သွင်းတဲ့ပုံလေးပြီးတော့စတင်အသုံးပြုတဲ့ပုံလေးကိုဟုတ်ကဲ့ဗျ CD နဲ့တကွာပေါ့နော်ဟုတ်ကဲ့ရှင်းပြထားပါတယ်ဟုတ်ဩ CD နဲ့တကွာဩ TV ပါတခါရဲပါတာဆိုတော့တခါရဲဟိုနားထောင်ရင်ကြည်ရင်နဲ့ဒီစာအုပ်နဲ့ဖတ်ရင်နဲ့တခါရဲဟိုအကုန်လုံး listening or reading လုပ်လို့ရတဲ့ဟာမျိုးလေးပေါ့ဩဟုတ်ကဲ့ပါဟုတ်နောက်ကျတော့အရှင်သဏ္ဍာန်ကပြီးဝင်သားရဲ့ရုပ်ဆုံးပုဒ်တော်ဝင်သောဘုဒ္ဓဝင်ဒါတော့ဘုဒ္ဓဝင်အမေဖြစ်ဖရာဖြစ်တော်စင်နေ ਉ ဟုတ်ကဲ့ तू อ่ะပကြီလေးတွေနဲ့အနေငါလေးတွေဆက်ပြီးရေးသားထားတဲ့စာလေးပေါ့ဟုတ်ကဲ့ဟုတ်ဟောအရင်တော့ကလည်းဒီစာအမျိုးရှိမယ်တင်နေရှင်စာနာကပြီးဝင်သားတွေပြီးတော့ဒါထုတ်ထားအခုကနောက်ထပ်ဒုတိယကျင်းကိုထုတ်တာဟုတ်ကဲ့ဟုတ်ဟာဒုတိယကျင်းထုတ်တဲ့စာတွေလည်းအခုချိန်ဒီဒါရောင်းအကောင်နောက်ပြီးတော့အစ်ထွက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 ်လာတာပေါ့ဟုတ်ကဲ့ဟုတ်ဟာဒုတိယကျင်းပေါ့နော်ဟုတ်ကဲ့ဒါကကြတော့ရွှေတကုံအပိယံပေါ့နော်ရွှေတကုံရဲ့တမိုင်းနေပြီးတော့ဈေးဒီစီရီတော့မှရှိတယ်အထင်ကရနဲ့နေရာတွေအကြောင်းပေါ့နော်ဟုတ်ကဲ့အဲ့တော့ကျွန်တော်တို့ကမြန်မာနိုင်ငံကမြန်မာပြည်သူပြည်သားတွေကဗုဒ္ဓဘာသာဝင်ဖြစ်တယ်ဒါပေမဲ့ဗုဒ္ဓဘာသာဝင်တိုင်းမသိတဲ့ဒီလိုအခြေခံနေရာတွေပြရုပ်တွေကိုဒီရှင်ကုန်ဖျားရဲ့အတိတ်ကဟိုအကြောင်းအရာတွေပါဝင်မယ်လို့ထင်တယ်ဟုတ်ကဲ့ဟုတ်ဩဟုတ်ကဲ့ပါအဲ့ဒီစောက်ကောဒါတန်ဘူးကဘယ်လောက်ရှိလဲဗျဒီစောက်ကဖုန်းနဲ့ဟိုဖြစ်တံမိုးက9000ကျပ်ပါဟုတ်ဟုတ်ကဲ့ရွှေကုံဒီတဲမှာကဟိုဓာတ်ပုံလေးနဲ့တကားပါလားဟုတ်ရှင်းပြတာဟုတ်ကဲ့ပါတော်တော်လေးစုံဝိုင်းဆဲဦးဆိုတော့ဟုတ်ကဲ့ပါကျွန်တော်ဆက်ပြီးတော့တခြားသောစာအုပ်လေးတွေကိုကြည့်ပြီးတော့ဒါပရိသတ်တွေအတွက်ထည့်ဆက်ပေးခြင်းပါတယ်ဒီတော့ကျွန်တော်လေ့လာဝင်ဖြူပါအောင်အခုလိုရှင်းပြကျေးဇူးများကြီးတင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့တုံးဆက်ရှိရလို့လဲစာပေချက်ပြည့်တယ်များခင်ဗျာအခုဆိုရင်ခုနကပါရမီစာပေရတာဝန်ရှိသူအမအနေပြတာပြောပြခဲ့တဲ့စောက်ကလေးတွေကိုပြည့်သက်တွေနေနဲ့စိတ်ဝင်စားတီးလိုက်ရမယ်လို့ယုံကြည်ပါတယ်အခုလဲကျွန်တော်ကနေပြီးထပ်ပြီးတော့ပြည့်သက်တွေအတွက်စောက်ကလေးတွေထပ်ပြီးရွေးချယ်ပြီးတော့ပြောပြချင်ပါတယ်ဒီတော့စောက်လေးအရင်ရှာလိုက်အောင်မယ်နော်အာဒီစောက်လေးတော့တွေ့ပြီနောက်ပြီးတော့ဒီစောက်ရဲ့ဒီမှာဆိုရှင်ပါရမီစာပေမှာဆိုလို့ရှင်စောက်မျိုးစားစုံစုံလည်းရှိရဗျအဲ့တော့ကျွန်တော်လည်းရှာရတာနည်းနည်းခက်တယ်အဲ့တော့စောက်ကโอเคခရီးသက်တွေကိုခုဆိုရင်ကျွန်တော်ငါးအုပ်လောက်တော့ရွေးချယ်ပြီးသွားပြီဒီငါးအုပ်ကိုကျွန်တော်ရွေးချယ်ပြီးတော့ပြောပြချင်ပါတယ်ဒီတော့စောက်ထိခဏတင်လိုက်โอเคပထမဆုံးပြောချင်တဲ့
စောက်ကတော့ဒါဆိုင်းဆရာပါရီကိုရေးသားတဲ့ညီတော်မင်းနဲ့ဆိုရက်စောက်ကိုဒါပထမဆုံးပြပြချင်ပါတယ်ဒီစောက်ပါဆိုလို့ရှိရင်စိတ်ဝင်စားဖို့ကောင်းပါတယ်ဘာဖြစ်ဆိုတော့ဒါဘုရားလောင်းတိတ်တထမင်းသားနဲ့ညီတော်နန်းနာတို့အားဒါသူတို့ကဘယ်လိုပြောရမလဲဆိုတော့ဒီညီကိုတော်ဆက်ပေမဲ့မြတ်စွာဘုရားဖြစ်တဲ့ဘုရားလောင်းတိတ်တထဟာဒီလော့ဂီဒီလော့ဂီရာစီးစင်ကိုစွန့်ခွာပြီးလော့ဂီစီးစင်ကိုစွန့်ခွာပြီးလော့ဂီရာချမ်းသာကိုသွားရှာတယ်။ဒါပေမဲ့ညီတော်နန်းနာကတော့တကယ်ပဲစိတ်ဝင်တစားနဲ့ဒီလော့ဂီလော့ဂုတ်တရာကိုစိတ်ဝင်စားမနဲ့လော့ဂီပညာရဲ့ဒီအကြောင်းအရာတွေကိုပဲစိတ်ဝင်စားတယ်။နောက်ပြီးတော့ဒီခုအပျော်ပါခုံမင်းနဲ့ပေါ့ဗျာ။ပြော်ပျော်မခုံမင်းပြီးတော့မှဒီညီတော်မင်းနဲ့နန်းနာကိုဘယ်လိုမျိုးချေချွတ်ခဲ့လဲဒီအကြောင်းအရာတွေကိုဒီစောက်ထဲမှာပါဝင်တယ်လို့သိရပါတယ်ခင်ဗျာ။ဒီပြောဒီနောက်ကစာလေးကိုကျွန်တော်ပြပြချင်ပါတယ်။သုံးဒရီအားမျက်နှာလွှဲခဲ့ပြီးလင်းနနာသည်တဲ့နန်းတော်အောက်သို့လှင်းမြန်စွာဆင်းသက်လာခဲ့လေသည်တဲ့။သူရရင်ခြေချင်းတန်ကြားရသဖြင့်နောက်ဆန်တင်းသွားပြန်သည်။ကာမဂုဏ်အာယုံကသူ့အားတုံ့နှောင်ထားသည်။သူရရင်တရားဓမ္မစိတ်ကသူ့ကိုရှေးသို့ဆွဲဆောင်ခေါ်ငင်လေသည်တဲ့။သူဖြစ်၍သူသည်ရေဆန်းကိုလှော်တက်နေရသည့်လှေနာဝါခဲ့သို့ခဲင်းစွာဖြစ်ပင်ရှေးသို့သွားရလေ၏ဆိုပြီးတော့နောက်မှဒါစာကူလေးရေးသားထားပါခင်ဗျဒီဘာရီကိုမြန်မာပြန်ဆိုထားတဲ့စာကိုပရိသတ်တွေလည်းညွှန်ဆိုပြီးတော့ပြောပြချင်ပါတယ်စေကူးချွတ်ချွတ်နုပညာနေပြီးတော့ဖြန့်ချီထားပါဖြစ်ပါတယ်ပါရီကူရဲ့ညီတော်မင်းနဲ့စာကိုစာပေလေးညီကပထမဆုံးစာအုပ်တအုပ်အနေနဲ့ညွှန်ဆိုပြီးတော့ပြောပြချင်ပါတယ်ခင်ဗျာကဲခုနောက်ထပ်စာအုပ်လေးတော့ကိုထပ်ပြီးရွှေချယ်ပြီးတော့ပြောပြကြပါမယ်။ဒါကတော့ဒေါက်တာထွန်းဝင်းရေးသားထားတဲ့တက်လန်းရှာဝန်ထမ်းအမျိုးမျိုးတို့အတွက်ဖြူပါများတဲ့။ပြီးတော့ဝန်ထမ်းတွေဖြစ်ကြတဲ့ကျွန်တော်တို့တွေနောက်ပြီးတော့သူတွေဘယ်လိုမျိုးဝန်ထမ်းတွေဘယ်လိုမျိုးတက်လန်းရှာဝန်ထမ်းတွေအတွက်ဖြူဟာတွေဒီမှာရေးသားပါဝင်ထားတယ်လဲဆိုတော့ပရိသတ်တွေစိတ်ဝင်စားကြလိမ့်မယ်လို့ယုံကြည်ပါတယ်။ဒီထဲမှာပါဝင်တဲ့အကြောင်းအရာလေးတွေကိုကျွန်တော်ပြောပြကြပါမယ်။ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဝန်ထမ်းတွေဘယ်လိုရှောင်တင်လဲစောင်းတင်တယ်လဲဆိုတဲ့အကြောင်းအရာလေးတွေနောက်ပြီးတော့ဘယ်လိုဝန်ထမ်းမျိုးကိုမှကျွန်တော်တို့ကအဓိကဟိုဆောင်းထားစီခြင်းနဲ့ရှောင်းထားစီခြင်းနဲ့ဆိုတော့အကြောင်းအရာမျိုးလေးတွေနောက်ပြီးတော့ဝန်ထမ်းအရာနဲ့ဝန်ထမ်းစားသောဆိုင်ရာသဒ္ဒနာတွေတွေဒီလိုဟာမျိုးလေးတွေလည်းပါဝင်ပါတယ်ခင်ဗျနောက်ပြီးတော့ဆုံးမဒီဆုံးမရခတ်တဲ့ဝန်ထမ်းတွေရဲ့အတွက်လမ်းစဉ်ဒါမှမဟုတ်ဟုတ်ကဲ့ကိုကိုတဲ့အားစိတ်ဝင်စားဖို့ကောင်းတယ်ဗျနောက်ပြီးတော့ဒါဝန်ထမ်းတွေရဲ့အရေးချင်းအရေးသွေးတွေဒီတော့ဒီအထက်မှာပါဝင်တဲ့အကြောင်းမျိုးစုံစီဆောင်းမ33ဝန်နဲ့ဖွဲ့စည်းထားတာပဲဖြစ်ပါတယ်ဒီတော့ပရိသတ်တွေအနေနဲ့အထူးသဖြင့်ဝန်ထမ်းတွေအနေနဲ့ဒီဆောင်းမျိုးလေးတွေကဖတ်တင်တဲ့ဆောင်းလေးလို့ကျွန်တော်ကနေပြောပြချင်ပါတယ်တလန်းရှောင်းဝန်ထမ်းအမျိုးမျိုးတို့အတွက်ပြူပါများဆိုပြီးတော့ဒေါက်တာထွန်းဝင်းရေးသားထားတာပါဒါကတော့ကံကုန်ဝေးဆိုပြီးတဲ့ကနေပြောဖြန့်ချီထားတာပဲဖြစ်ပါတယ်ခင်ဗျဒီတော့ပရိသတ်တွေအတွက်ကျွန်တော်တို့ရဲ့စာပေလေးညင်းစီစီကနေပြီးတော့ဒုတိယတောင်းအနေနဲ့ထပ်ပြီးတော့ညွှန်ဆိုပြီးပြောပြချင်ပါတယ်ခင်ဗျခုတတိယတောင်းအနေနဲ့ဒါတော့ကျွန်တော်လေးစားအားကြရတဲ့သူတယောက်ရဲ့ဆောက်ကိုကျွန်တော်ထပ်ပြီးရွေးချယ်ထားတာပဲဖြစ်ပါတယ်ဒါဆိုလို့ရှိရင်ဒါစင်ကာပူဒါမှမဟုတ်ဒီကွန်ယူကိုကျွန်တော်ကနေပြီးတော့ဒါကျွန်တော်လေးစားလဲလေးစားရတယ်အားကြရတဲ့သူတယောက်ရဲ့ဒါလူတယောက်ရဲ့ကမ္ဘာအမြင်လို့နာမည်ပေးထားတယ်ဒီဆောက်ကလေးကိုဒါပရိသတ်တွေအတွက်ညွှန်ဆိုပြီးပြောပြချင်ပါတယ်ဒါတော့ဒါသူရေးသားခဲ့လေးကွန်ရေးသားခဲ့တဲ့ဆောက်ကိုစင်ဝေးတော်မြန်မာပြန်ဆိုထားတာပဲဖြစ်ပါတယ်ခင်ဗျ One Man's Viewof the world စိတ်ဝင်စားဖို့ကောင်းပါတယ်ဒီမှာဆိုလို့ရှိရင်ပါဝင်တဲ့အကြောင်းချက်တွေအနေနဲ့ဒီထုံထုတ်ထားတဲ့စာစုလေးကိုဖတ်ပြချင်ပါတယ်နိုင်ငံထဲမှာအဲ့လူတိုင်းနားလည်တဲ့ဘာသာစကားတစ်ခုလိုအပ်ပါတယ်တဲ့ဗြိတိရှားတွေခြံထားခဲ့တဲ့ဘာသာစကားလေးမျိုးနဲ့တင်ကျွန်တော်တို့ရင်ဆိုင်နေရတဲ့ပြဿနာကမတိလှတော့ပါဘူးတဲ့ဒါစင်ကာပူသမားရဲ့
အရေးကြီးဆုံးအလှည့်ပြောင်းတစ်ခုဖြစ်ပါတယ်တကယ်လို့ဒီလမ်းစဉ်ကိုတော့မရွေးခဲ့ဘူးဆိုရင်စင်ကာပူကလည်းကမ္ဘာနဲ့အဆက်ပြတ်နေမှာပါတဲ့ဒီဆောင်ကကျွန်တော်တို့ရဲ့ကမ္ဘာပေါ်ထားရှိတဲ့အမြင်နဲ့မဝေးလာတဲ့အနာဂတ်မှာအရှင်ပြိုင်လာနိုင်တဲ့အင်အားစုတွေအကြောင်းပဲဖြစ်ပါတယ်တဲ့လက်တလုံးမှာဘာတွေဖြစ်နေတယ်အဲ့ဒါတွေရဲ့အကြောင်းအရာဘာတွေဆိုတာတွေကိုချက်ချက်နာနားလည်သဘောပေါက်ထားခြင်းဟာအနာဂတ်မှာဘာတွေဖြစ်လာနိုင်လဲဆိုတာကိုအဖြေထုတ်ဖို့မရှိမဖြစ်လိုအပ်ချက်တွေဖြစ်ပါတယ်တဲ့နောက်ဆုံးမှာတော့ဘဝအတွက်ကျင်းနက်စရာအကောင်းဆုံးအရာတွေဟာနှစ်ပေါင်းများစွာလူတွေရဲ့ထောက်ခံမှုရအောင်စည်းရုံးရတာဒီနိုင်ငံကိုအရေးချင်းပဒါနနိုင်ငံအခုချင်းတရားပြတ်မှုမရှိတဲ့နိုင်ငံလူမျိုးအလုံးတန်းတူရည်ရွယ်ရှိတဲ့နိုင်ငံဖြစ်လာအောင်ကြိုးပမ်းခဲရမှုတွေပဲဖြစ်ပါတယ်ဆိုပြီးတော့ဒါလူတယောက်ရဲ့ကမ္ဘာအမြင်စဉ်းစားမှုဒီတမရလီကွန်ယူရဲ့ကမ္ဘာအမြင်ကိုဒီထဲမှာရေးသားထားပဲဖြစ်ပါတယ်ခင်ဗျအမျိုးသားကောင်းဆောင်ကြီးဖြစ်တဲ့စင်ကာပူရဲ့အမျိုးသားကောင်းဆောင်ကြီးဖြစ်တဲ့လီကွန်ယူရဲ့အကြောင်းအရာနောက်ပြီးတော့သူ့ရဲ့အတွင်းမြင်ကမ္ဘာပေါ်ကသူဘယ်လိုမြင်ခဲ့တယ်လဲဒီတော့ဒီထဲမှာဒါလေးစားအားကြအတူယူပဲကောင်းလာတဲ့လူတယောက်ရဲ့ကမ္ဘာအမြင်ကိုထပ်ပြီးတော့ဒါဒီစောက်ကိုဖတ်ရှုရင်းနဲ့ဒါလိုက်နာနိုင်တဲ့စောက်မျိုးတစ်မျိုးပဲဖြစ်ပါတယ်ဒီတော့ပရိသတ်တွေဒီနဲ့စာပေလင်းညစီစံနေပြီးတော့ဒီစောက်ကိုထပ်ပြီးတော့ညှို့ဆို့ချင်ပါတယ်ဒါကတော့စင်ဝေတော်မြန်မာပြန်ဆိုရေးသားထားတဲ့လူတယောက်ရဲ့ကမ္ဘာအမြင်ဆိုတဲ့စာအုပ်ပဲဖြစ်ပါရခင်ဗျဒီမှာပါဝင်တဲ့အခန်းတွေအနေနဲ့အားလုံးပေါင်းအခန်း14ခန်းပါဝင်တယ်ဒီတရုတ်ပြည်အမေရိကဂျပန်ကိုရီးယားအိန္ဒိယမလေးရှားအင်ဒိုနီးရှားထိုင်းဗီယက်နမ်မြန်မာအရှေ့အလယ်ပိုင်းကမ္ဘာစီးပွားရေးစင်ကာပူတကူရီဘဝဒီအကြောင်းအရာတွေဖြစ်ပါရခင်ဗျဒီတော့ပရိသတ်တွေကိုစာဖေလင်းချင်းအစီအစဉ်ရနေပြီးတော့တောင်းမြောက်တအုပ်အနေနဲ့ပရိသတ်တွေကိုညွှန်ဆိုပြီးတင်ပြချင်ပါရခင်ဗျကဲခုနောက်ထပ်စာအုပ်လေးတော့ကိုထပ်ပြီးတော့ပြောပြချင်ပါတယ်။ဒါဆိုလို့ရှိရင်မှတ်မိသေးတဲ့ဂျပန်ခေတ်စေယုံကြီးဝတ်ဆိုတဲ့စာအုပ်ကလေးပဲဖြစ်ပါတယ်။ဒါတော့ဝဏ္ဏကျော်တဲ့ဒေါက်တာမြင့်စုရေးသားထားတာပဲဖြစ်ပါတယ်ခင်ဗျ။ဒီဂျပန်ခေတ်စေယုံကြီးဆိုတာလည်းတကယ်ပဲစိတ်ဝင်စားဖို့ကောင်းပါတယ်။ဒါဘိုးကျော်အောင်ဆန်းတို့ဒေါက်တာနေဝင်းတို့တက်ခဲ့တဲ့စေယုံကြီးတစ်ခုပါ။နောက်ပြီးတော့ဒီထဲမှာဆိုလို့ရှိရင်ဂျပန်ခေတ်စေယုံကြီးပါဆိုလို့ရှိရင်ဒါစေယုံမှာရှိတဲ့ဒါစေမလောက်ငှားတဲ့အခြေအနေမှာဘယ်လိုမျိုးကုသခဲ့ရသလဲနောက်ပြီးတော့ဒီကဘာဒီလူကြကဘာစေဒီမြန်မာနိုင်ငံမှာပြည်တွင်းဆင်ဖြစ်နေတဲ့အခြေအနေမှာဒီဘုံစံတွေကျဲနေတဲ့အခြေဘယ်လိုမျိုးအသက်ကိုစွန့်ပြီးတော့လူနာတွေအတွက်ကုသခဲ့ရသလဲဒီလိုအကြောင်းအရာမျိုးတွေကိုဒီစာအုပ်ထဲမှာပါပါတယ်ကျမ်းမာရေးဌာနများမှာကျွန်တော်တုံ့နှိုက်ခဲ့ရတဲ့လူနာများကိုပြန်လည်ပြီးတော့လေ့လာကြည့်ပါတယ်တဲ့ဒီမှာဆိုလို့ရှိရင်ဆရာဝန်များအနေနဲ့မျက်နှာထူထားစွာထားကမိမိထံသို့လာရောက်ပြသတဲ့ယောဂဝေဒနာတွေတို့ကိုမိမိကိုယ်ရည်ဖြစ်နေပြီဒီလားအထူးကယူဆိုင်ကဂယူနာစိတ်ဖြေထားပြီးဆက်ဆံရုံမျှနေပြင်တဲ့လူမမာအတွက်အတော်တန်ဝေဒနာတက်တာမှုရှိသွားတတ်သည်ကိုကျွန်တော်ဤတက်တတာတွင်တွေ့ရှိခဲ့ရပါအောင်များလာပါသည်တဲ့တောင်အများကိုဆောင်ရွက်ရမှာကိုကျိုးအတွက်လုံးဝမပါဘူးအထင်ရောက်ကမပေါ်စပဲအမြင်ကြကြထားကြရဲ့လိုအပ်လှချောင်းကိုအထူးသတိပေးခြင်းသည်ဆိုပြီးတော့ဒါဝန်ထမ်းကျောင်းထွင်ဒေါက်တာမြင့်စွေရဲ့ဒီနောက်ကစာသားလေးကိုကျွန်တော်ဖတ်ပြခဲ့တာပါဒီတော့ဒီစာအုပ်ထဲမှာဆိုလို့ရှိရင်သူ့ရဲ့ကြုံတွေ့ခဲ့ရတဲ့စိတ်ဝင်စားဖို့ကောင်းတဲ့စီလောကအဖြစ်ပြက်လေးတွေနောက်ပြီးဂျပန်ခေတ်စီယုံကြီးမှာကြုံတွေ့ခဲ့ရတဲ့ဘယ်လိုမျိုးစိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာလေးတွေပါဝင်မလဲဆိုတာကိုတော့ကျွန်တော်မပြောပြတော့ပါဘူးပရိသတ်တွေအနေနဲ့ဒီစာအုပ်ကိုဖတ်ရှုလိုက်တာနဲ့သူ့ရဲ့အပြောအပြဒီပြောပြမှုတွေကြားထဲမှာမျောပါသွားလိမ့်မယ်လို့ယုံကြည်ပါတယ်။ဒီတော့ပရိသတ်တွေအတွက်ကျွန်တော်တို့ရဲ့ဒီစာပေလင်းနှစ်စီစဉ်ရနေပြီးတော့ပရိသတ်တွေကိုဇလုထားမြောက်တအုပ်အနေနဲ့ထပ်ပြီးတော့ညွှန်ဆိုချင်ပါတယ်။ဒါတော့မှတ်မိသေးတဲ့ဂျပန်ခေတ်စေယုံကြီးဝယ်ဆိုရဲဝန်ထမ်းကျော်တင်ဒေါက်တာမြင့်စုရေးသားထားတဲ့စာအုပ်ပဲဖြစ်ပါတယ်ခင်ဗျ။ဒါတော့နေစာအုပ်တဲ့ရနေပြီးတော့ဖြန့်ချီထားတာပါ။နောက်ထပ်တစ်ခုထပ်ရွေးထားရပြဒါဆိုလို့ရှိရင်လေခုနကတော့ဒါစင်ကူမြို့သားကောင်းဆောင်ကြီးလီကွမ်ယူရဲ့ဒါစာအုပ်ပဲဖြစ်ပါတယ်ဒါဆိုလို့ရှိရင်လေတတိယကမ္ဘာမှာပထမကမ္ဘာသို့ဆိုပြီးတော့ရေးသားထားတဲ့စာအုပ်ပဲဖြစ်ပါတယ်ဒါကတော့ The Singapore Story 1965 to 2000 ဆိုပြီးတော့ဒါမြို့သားစာပေဆူရထားတဲ့ဘာသာပြန်သုဒ္ဓဆူရစာအုပ်ပဲဖြစ်ပါတယ်ဟိန်းလက်ဘာသာပြန်ဆိုထားတဲ့စာအုပ်ပါဒီမှာဆိုလို့ရှိရင်လီကွမ်ယူနေနဲ့သူတို့ဒီစင်ကာပူနိုင်ငံကိုဘယ်လိုမျိုးတိုးတက်လှုပ်ဆောင်နိုင်ခဲ့သလဲနောက်ပြီးတော့ဒါတချင်ကဒီတရုံနဲ့ဆက်ဆက်နေတယ်နောက်ပြီးတော့မလေးရှားနိုင်ငံကနေခွဲထွက်ပြီးတော့ဘယ်လိုမျိုးအောင်မြင်အောင်ဒီနိုင်ငံတစ်ခုကိုတည်ဆောက်နိုင်ခဲ့သလဲဒီလိုအကြောင်းအရာတွေကိုဒီစာအုပ်ထဲမှာပါဝင်ရေးသားထားပဲဖြစ်ပါတယ်ဒ
ီမှာဆိုလို့ရှိရင်2002ခုနှစ်မှာအဲဘာသာပြန်စောင်းပေါင်း928ကိုရရှိခဲ့ပါတယ်ဒီစောက်ကတတိယကဘာမှာပထမကဘာသို့စောက်အုပ်ကိုဒီဘာသာပြန်ဆိုစုအတွက်ချီးမြှင့်ခဲ့ဒီစုချီးမြှင့်တဲ့အကြောင်းကိုထောက်ခံကြပါတယ်လီကွန်ယူအားတဲ့အလွန်တိုက်ရိုက်ကြသောပုံစံအလွန်ရှင်းလင်းပြတ်သားသောအရေးသားနဲ့ရေးသားတင်ပြထားတဲ့စောက်ပါဒီတော့ဝိုင်းဘာသာပြန်စီရဟင်းလက်ကနေပြီးတော့မူရင်းစာရေးသူရဲ့အားဝါကိုလိုက်ပြီးတော့ဒီမြန်မာလိုစီလိုပြည့်ပြည့်အောင်ဘာသာပြန်ဆိုတင်ပြနိုင်စွာရှိတဲ့အကြောင်းကိုတွေ့ရပြီးတော့မြန်မာဘာသာသို့ပြန်ဆိုခဲ့တဲ့တတိယကမ္ဘာမှာပထမကမ္ဘာသစ်စာအုပ်ကမြို့သားစာပေဘာသာပြန်သုတအတွက်ချင်းမြင့်တဲ့အကြောင်းထောက်ခံတင်ပြပါရဲဆိုတဲ့ဒီအမျိုးသားစာပေစုရေးချေရေးအဖွဲ့အစည်းဟန်စာဒီစာဘိုက်လေးကိုရေးသားထားပြီးတော့ဒီစာအုပ်ရဲ့စိတ်ဝင်စားဖို့ကောင်းတဲ့အရှိန်ကိုပို့ပြီးတော့မြှင့်တင်ထားပါရဲခင်ဗျဒီတော့နိုင်ငံတစ်ခုကိုတည်ထောင်နေဆိုတော့မလွယ်ပါဘူးပြီးတော့မလွယ်တဲ့နိုင်ငံတစ်ခုကိုသူဘယ်လိုမျိုးအောင်မြင်အောင်ဒီအာရှရှိတဲ့အာရှမှာဘယ်လိုမျိုးအောင်မြင်အောင်တည်ထောင်နိုင်ခဲ့သလဲ။နောက်ပြီးတော့စိတ်ဝင်စားဖို့ကောင်းတဲ့နိုင်ငံရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေ၊စီးပွားရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေ၊လီကွန်ရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုဒီစာအုပ်ထဲမှာရေးသားထားရလို့သိရပါတယ်။ဒီတော့ပရိသတ်တွေအနေနဲ့ဒီစာအုပ်လေးကိုဖတ်ပြအောင်ဖတ်ပါလို့စာပေလေးချင်းစီစဉ်ရနေပြီးတော့ညွှန်ဆိုချင်ပါတယ်။ဒါတော့တတိယကမ္ဘာမှာပထမကမ္ဘာဆိုတဲ့ဟင်းလက်ဘာသာပြန်ဆိုထားတဲ့စာအုပ်ပါ။ The Secret Story 1965 to 2000ဆိုတဲ့စာအုပ်ပဲဖြစ်ပါတယ်။ဒီတော့ပရိသတ်တွေကိုကျွန်တော်ရဲ့စာပေလေးချင်းစီစဉ်ရနေပြီးတော့သူရိယာစာအုပ်တက်ကနေဖြန့်ချထားတဲ့ဒီစာအုပ်ကလေးကိုထပ်ပြီးတော့ညွှန်ဆိုပြီးပြောပြလိုပါတယ်ခင်ဗျာ။ကျွန်တော်စာပေလင်းချင်းအစီအစဉ်ကနေပြီးတော့ပရိသတ်တွေအတွက်စိတ်ဝင်စားဖို့ကောင်းတဲ့စာပေကဏ္ဍစာပေအကြောင်းအရာတွေကိုဒီနေ့မှာတင်ဆက်ပေးခဲ့တာပါစာပေလင်းချင်းအစီအစဉ်ကနေပြီးတော့အခုဆိုရင်ကျွန်တော်တို့ဒီ29လမ်းပေါ်ဘလောက်မှာရှိတဲ့ဒီပါရမီစာပေကနေပြီးတော့စိတ်ဝင်စားဖို့ကောင်းတဲ့ဒါအထွတ်ထွက်ရှိလာတဲ့စာအုပ်စင်းတွေနောက်ပြီးတော့အများအဆုံးစာအုပ်စင်းတွေကိုဒီဇိုင်းအတောင်ဝင်ရှိသူတွေနဲ့အတူဒါမေးမြန်းခဲ့ပြီးတော့ကျွန်တော်ကိုယ်တိုင်ကလည်းအခုစိတ်ဝင်စားဖို့ကောင်းတဲ့စာအုပ်အချို့ကိုရွေးချယ်ပြီးတော့ပရိသတ်တွေအတွက်ပြောပြခဲ့ပေးပါရခင်ဗျာအခုတော့ပရိသတ်တွေကိုနှုတ်ဆက်အချိန်လေးရောက်လာပါပြီဒါကြောင့်ကျွန်တော်ရဲ့စာပေလင်းချင်းစီစဉ်ရနေပြီးတော့ပရိသတ်တွေအတွက်ဒီလိုစာပေသတင်းစာပေကဏ္ဍမျိုးစုံစာပေအကြောင်းအရာတွေကိုအသစ်သစ်ထွက်ရှိလာတဲ့အကြောင်းအရာလေးတွေကိုထပ်ပြီးတော့ကြိုးစားပြီးတော့တင်ဆက်ပေးနေပါအောင်မယ်ပရိသတ်များအားလုံးပဲစောင့်မျှော်ကြည့်ရှုပေးဖို့လဲပြောကြလိုပါရခင်ဗျာဒီတော့ဒီနေ့ရဲ့စီစဉ်လေးရနေပြီးတော့ပရိသတ်တွေကိုနှုတ်ဆက်လိုက်ချင်ပါတယ်ပရိသတ်များအားလုံးပဲကျန်းမာရွှင်လန်းကြပါစေခင်ဗျာ